နိုင်ငံတော်ကကိုယ်တိုင်ကစီးပွားလုပ်မယ်အစားအကုန်ကောက်ရမယ်နဲ့ကျွန်တော်တို့နိုင်ငံတော်ဒီဆောက်ဖြစ်ပါလေ။ဒီစည်းဝေးမှာမြေပြည်တော်ပြည်တော်စုဝန်ကြီးဌာနတွေနိုင်ငံတော်စီးပွားရေးအဖွဲ့အစည်းတွေမြေပြည်တော်ကောင်စီတို့ရဲ့နိုင်ငံတော်ဘတ်ဂျက်လုံခြုံရေးကိစ္စကိုထိခိုက်စေတာကိုအဓိကထားဆွေးနွေးခဲ့ပါတယ်။ဘတ်ဂျက်လုံခြုံရေးကိစ္စကိုထိခိုက်စေတဲ့အကြောင်းအရာတွေကိုတင်ပြဆွေးနွေးခဲ့သူကတော့ဒေါက်တာမြင့်ညာဆိုပါဘလို့ကိစ္စတွေကဘတ်ဂျက်လုံခြုံကိုထိခိုက်စေတာလဲအဓိကအထင်ကြီးလို့ရတာကတော့ကျွန်တော်တို့ပြည်အောင်ဝန်ကြီးဌာနများရဲ့နိုင်ငံတော်ပိုင်စီးပွားရေးအဖွဲ့အစည်းများရဲ့ဒေပီရောကောင်စီတို့ရဲ့ရငွေသုံးငွေကိုတုံးသက်တင်ပြလို့ဖြစ်ပါတယ်ဒေပီရောကောင်စီရငွေရ 8.5 သန်းပဲရှိပါတယ်သုံးငွေရကြတော့ 11,596.84 သန်းတော့ပါတယ်အဲ့တော့ဒီဟာတွေကကျွန်တော်တို့ဘတ်ဂျက်လုံငွေကိုပို့ပြီးတော့စိုးတဲ့အကြောင်းပြများဖြစ်ပါလေဆိုတော့ပြပြလိုက်နိုင်ငံတော်စီးပွားရေးလုပ်ငန်းအားလုံးဟာကျိုးမြတ်ရရှိနေတာမဟုတ်ပဲရှုံးခံပြီးလုပ်နေရတာတွေရှိနေပြီးရှုံးခံတဲ့နေရာမှာနှစ်ပိုင်းရှိတယ်လို့ချင်းပြခဲ့ပါတယ်မြမမြေထားလုပ်ငန်းမှာတော့ပြည်သူအတွက်ရှုံးခံလုပ်ကင်သင့်ပေမဲ့စက်မှုဝန်ကြီးဌာနလောက်ကစီးပွားရေးလုပ်ငန်းတွေဟာအရင်နည်းထက်လေရှုံးပေါ်ပြီးသားဖြစ်တာမို့လှုပ်လေမြုပ်လေဖြစ်နေတာကိုရတန်းကရက်ဖို့အတင်းကြောင်းနဲ့နိုင်ငံတော်ကစီးပွားရေးလုပ်မဲ့အစားကုန်ကောက်ရငွေတွေနဲ့တိစောက်ရမယ်လို့တင်ပြခဲ့ပါတယ်နိုင်ငံတော်ပိုင်စီးပွားရေးလုပ်ငန်းတွေအားလုံးဟာအကျိုးမြတ်ရရှိနေမှာမဟုတ်ပါဘူး။အရှုံးခံပြီးတော့ဆောင်ရွက်နေတဲ့လုပ်ငန်းတွေအများကြီးရှိပါတယ်။အရှုံးခံနေဆိုတဲ့နေရာမှာလည်းနှစ်ပိုင်းကျွန်တော်တို့တင်ပြမှာရပါမယ်။ပြည်သူတွေအတွက်လိုအပ်တဲ့ဥပမာမြမမီးရဲ့ထားလို့ public transportation တွေဆိုရင်တော့ဆိုးကနိုင်ငံတော်ကနေပြီးတော့ subsidize လုပ်ပြီးတော့ထည့်ဝင်ပြီးတော့ဆောင်ရွက်ပေးရမှာဖြစ်ပါတယ်။ဒါနဲ့စက်မှုဝန်ကြီးဌာနအောက်ကလုပ်ငန်းတွေကိုမျိုးရှုံးပေါ်နေတဲ့လုပ်ငန်းတွေထပ်ပြီးတော့ဒီလိုရင်းနှီးမြှုပ်နှံမှုတွေထပ်ချက်နေထပ်ချက်မယ်ဆိုလှုပ်နေမြုပ်နေလှုပ်နေမြုပ်နေတဲ့ဖြစ်မှာပါရတန်းကနေပြီးတော့ကျွန်တော်တို့ဒါရက်ဖို့တင်ပါလေနိုင်ငံတော်ကကိုယ်တိုင်ကစီးပွားလုပ်မယ်အစားအကုန်ကောက်ရငွေတွေနဲ့ကျွန်တော်နိုင်ငံတော်ဒီဆောက်ဖြစ်ပါလေ2016ခုနှစ်ပြည်ထောင်စုဗန္ဓာငွေအရ300,000ဥရီမူကျန်းနဲ့အခြေခံသဘောတရားများနဲ့ပတ်သက်လို့ဇန်နဝါရီလ15ရက်နေ့ကစပြီးဒါမဲ့ရက်တက်ဘက်အတွင်းပြီးဆောင်ရွက်ဖို့ရာထားတယ်လို့ပြည်တော်စုလွတ်တော်နာယကသူရဦးချွေမန်းကပြောပါတယ်။ယေရှုခရစ်ရှင်မှာဘုံနဲ့အခြေခံသဘောများရငွေသုံးငွေများနဲ့တက်ဆိုင်တဲ့အကြောင်းအရာများပေါ့တက်ဆိုင်ရာပြည်တော်စုအစဉ်ဖွဲ့စည်းဥညာရဲ့ရှင်ရွှေလေးကြီးအစီအစဉ်နဲ့ဥပဒေဒီဥပဒေနဲ့ညီညွတ်တဲ့ပြင်ဆင်ရေးဆိုတဲ့ဆက်လေးကြီးတစ်ပိုက်ချင်းစီလိုက်ဆုံးဖြတ်ရအောင်စီမံရေးပြည်ထောင်တဲ့ဘုဒ္ဓဘုရားရှင်ရဲ့အစီအစဉ်လို့15ရက်တလ2016ရည်နေတာစပြီးလာမယ့်ရက်တက်တော့အတွင်းပြည်စီအောင်ဆောင်ရွက်ရတာပါရော